မင်္ဂလာပါဒီနေ့ကဒီ economic of money and banking နဲ့ပတ်သက်တဲ့ course ကိုဆက်ပြီးတော့လေ့လာသွားကြမယ်ပေါ့နော်အဲ့လိုဆိုတော့အဲ့ဒါမတိုင်ခင်မနေ့ကအင်စာလေးနှစ်ခုပေးလိုက်တယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့တရားလာလုပ်ပါအောင်ဘာပါလဲ currency reserve နဲ့ banking reserve နဲ့ bank reserve ဘာပြီးတရားဘယ်လိုရင်စပြောမလဲကျွန်တော်စပြီဟိုတနေ့ကနဲ့အတန်ကျေကျေပြောပါတော့နော်ကျွန်တော်နော်အတန်ဟုတ်ကဲ့ဟုတ်ကဲ့နော် okay အဲ့မှာသူ reserve currency ဆိုတာကဒီ central bank ကကင်ထားတဲ့ဒီငွေကြေးအရေးအတွက်ပေါ့ငွေကြေးစနစ်အရေးအတွက်ပေါ့သူကဒီအခြား financial institution တွေကသူကနေပြီးတော့ဒီ central bank ကကင်ထားတဲ့ငွေကြေးစနစ်အဲ့အတွက်ကြောင့်သူအခြားဒီ financial institution တွေကို investment လုပ်ဖို့နောက်ပြီးတော့ဒီလုပ်ငန်းကိစ္စတွေပေါ့နော်အချောင်းဝယ်လုပ်ဖို့အကျွေးတွေကိုပေးထားခရီးပေးထားတဲ့အတိုင်းပေးဖို့စသဖြင့်အဲ့ဒီနေရာနဲ့ပြည်မှာသူကဝင်ပြီးတော့ prepare လုပ်ပေးရပါတော့ပြင်ဆင်ပေးတယ်ဒါမှမဟုတ်သူကဒီသူတို့မှာရှိတဲ့ domestic exchange rate ကိုဒီတွန်းမှုပေးရပါတော့ influence လုပ်တယ်နော်အဲ့တော့ a large percentage of competitive ဆိုတာဒီသူတို့ဒီcommission ပမာဏအများကြီးကိုတဲ့သူတို့အနေနဲ့ commission ပမာဏအများကြီးဘယ်လို commission လဲဆိုတော့ဂိုးတွေနောက်ပြီးတော့ဒီ OI ဆိုရင်းနေနေပေါ့နော်ဒီနေနေကိုတဲ့သူကဒီ reserve currency နဲ့ price reserve currency မှာသွားပြီးတော့သူကဈေးနှုန်းသတ်မှတ်တယ်နော်ပြီးတော့အဲ့လိုမျိုးသတ်မှတ်တဲ့အတွက်ကြောင့်လည်းအခြားနိုင်ငံတွေကနေနော်သူတို့ရဲ့goods အတွက်ပေးချေရတဲ့ currency ကိုအများကြီးကင်ထားလို့ရှိတယ်နော်အဲ့တော့ countries တော်တော်များများပေါ့နော်သူတို့ကကင်ထားတယ်သူတို့ရဲ့ currency ကင်ထားတယ်ဘယ်လိုပြောရမလဲဆိုတော့ဒီcommission တွေကိုcommission တွေအတွက်ပေးချေဖို့ပေါ့နော်အဲ့လိုမျိုးနေရာမှာကင်ထားလို့ရှိတယ်နောက်ပြီးတော့ဒီ banking currency မှာကျတော့ဒီ bank reserve တွေက bank reserve တွေပေါ့ bank reserve ဆိုတော့ bank reserve တွေကတို့ကဒီ central bank ကလိုအပ်ချက် ဟုတ်တယ် central bank ကလိုအပ်ချက်တိုင်းပေါ့နော် central bank ကလိုအပ်ချက်တိုင်းသူတို့ရဲ့လက်ထဲမှာ cash ကိုပါဟုတ်လားသူ keep on hand လုပ်ထားတယ်ပေါ့အဲ့လိုမျိုးလုပ်စီရင်အဲ့ဒါကို bank reserve လို့ခေါ်တယ် the bank cannot lend the money ပေါ့နော်အဲ့လိုမျိုး bank ကပတ်စံမချီးနိုင်ဘူးဆိုလို့ရှိရင်အဲ့ဒီ bank ကပတ်စံမချီးနိုင်အောင်ဒါပေမဲ့သူတို့ကအဲ့ value ကိုစုပ်ကိုင်ထားတယ်ပေါ့နော်bank central bank နေတယ်ပေါ့နော်ဘာကြောင့်လို့စုပ်ကိုင်ထားလဲဆိုတော့ဒီသူတို့မှာဒီ expected demand ပေါ့နော်သူတို့မျှော်လင့်မထားတဲ့ demand တွေရှိလာတဲ့အခါမှာထုတ်လာတဲ့အခါမျိုးမှာဆိုလို့ရှိရင်ပေါ့နော်သူတို့အနေနဲ့ကအဲ့လိုမျိုး value ကိုထားတာ US မှာဆိုလို့ရှိရင်ဒီ Federal Reserve ကဒီ Federal Reserve ကနေပြီးတော့ဒီ amount ဒီ cash reserve တွေပေါ့နော် cash reserve တွေကိုသူတို့အနေနဲ့ကဒီထိန်းသိမ်းထားဖို့အတွက်ဘဏ်တစ်ခုစီတိုင်းမှာထိန်းသိမ်းထားမယ်ဒီဝေပမာဏကိုဖော်ပြထားတယ်ပေါ့ဒီ Federal Reserve ကUnited States မှာဆိုလို့နော်ဘဏ်တစ်ခုတိုင်းမှာထိန်းသိမ်းထားမယ်ဝေပမာဏကိုဖော်ပြထားတယ်ကြားလား Hello ကြားပါတယ်လို့ဆက်ပြောပါတော့နော်ကြားလိုက်အဲ့ဒါ mouth ပြဿနာတက်နေ unmute လုပ်တာပြဿနာ unmute လုပ်တာပြဿနာတက်နေပြောပါရကျွန်တော်ကပြီးသွားပြီလေအဲ့ reserve currency နဲ့နောက်တဲ့ bank currency နဲ့ကြားလိုက်တယ်မလားကြားတယ်အဲ့နောက်မှတင်ထုတ်ပေးမယ်နော်ဟုတ်ပြီနောက်တစ်ယောက်ဆက်ပြောပါအောင်ဟုတ်မှာဘာလဲ reserve currency ဆိုတာကြောင့် hello reserve currency ဆိုတာကြတော့ foreign money ကို central bank နဲ့တခြားဘဏ္ဍာရေးအဖွဲ့အစည်းတွေကအဲ့လိုမျိုးထိန်းထားတဲ့ပတ်စံပေါ့နော် international trading တွေ investment တွေပြီးတော့နိုင်ငံတကာနဲ့ဆိုင်တဲ့အလိုဗာလဲ economic ဟိုဟာတွေလုပ်တဲ့အချိန်မှာသုံးဖို့အတွက်ထားထားတဲ့ reserve အနေနဲ့ထားထားတဲ့ပတ်စံကိုပြောတာအဲ့လိုထိန်းတဲ့နေရာမှာသူတို့ကinternational reserve ဆိုပြီးဘယ်ဥစ္စာကိုများသောအားဖြင့် keep လုပ်လဲဆိုတော့ဟိုဗာလဲအဲ့နိုင်ငံတွေကဥပမာ economically strong ဖြစ်တဲ့နိုင်ငံတွေပြီး stable ဖြစ်တဲ့နိုင်ငံတွေကပတ်စံတွေကိုသူကထိန်းထားအများတိန်းထားအများရယ်ကွာဟိုးအရင်တော့ဆိုလို့ရှိရင်သူကဗာလဲ gold နဲ့ silver တွေကို reserve currency ဖြစ်ထားတယ်1944နောက်ပိုင်းမှာကျတော့ US ဒေါ်လာကို international reserve currency အနေနဲ့ထားတယ်အခုနောက်ပိုင်းကျတော့ဂျပန်ပတ်စံတို့ပြောလို့ရှိရင် Starling Pound တို့ပြောလို့ရှိရင် China ပတ်စံတို့အဲ့ဒီဥစ္စာတွေကို
reserve အနေနဲ့ထားကြရဲ now အဲ့ဒီအပြင်ကိုနောက်တစ်ခုက International Monetary Fund Special Drawing Right SDR အဲ့ဒါဘာလဲမသိဘူးအဲ့ဒီဥစ္စာကိုလည်းထားUniversal Exchange Asset အနေနဲ့ထားရလို့ပြောရဲ now banking reserve ကတော့ငကိုတွေကတည့်ရဲ့အတိုင်းပဲဟို bank တွေက cash အနေနဲ့အဲ့လိုတင်ထားတဲ့ပတ်စံcustomer ရလာပြီးတော့သူတို့ပတ်စံတွေ withdraw လုပ်ချင်တယ်ဆိုလို့ရှိရင်ချက်ချင်းပေးချင်နိုင်အောင်လို့ထိုင်းထားတဲ့ပတ်စံပေါ့နော်အဲ့ဒီပတ်စံကဥမာ economic အဲ့လို financial crisis တွေပါ recession တွေပါတွေ့လို့ရှိရင် central bank ကနေပြီးတော့မှနေအဲ့ reserve ratio ကိုshort ပေးရဲအဲ့လိုဟို economic ဖွံ့ဖြိုးရဲ့အချိန်တွေဆိုလို့ရှိရင်တော့အဲ့ reserve ratio ကိုတိုးပြီးတော့ကောက်တယ်ပေါ့ဟုတ်မှာ ဟုတ်ကဲ့ပါသူဒီမှာခုန SCR မသိဘူးပြောရိုက်တက်လိုက်လို့ SCR တို့ပြောပြပါလေတစ်ခါ SDR ဆိုတာဘာလဲဆိုတော့သူကခုနကညီမလေးပြောသွားတယ်အဲ့ဒီ China currency တို့ US currency အားလုံးပေါင်းထားပြီးတော့သူ currency တစ်ခုအနေနဲ့ထုတ်လာတဲ့ပုံစံမျိုးလေးတော့မြန်မာနိုင်ငံကဆိုရင်သူရဲ့ reserve တွေတော်တော်များ SDR နဲ့ back လုပ်ထားပါရောလဲတစ်ခါတော့ပြောသေးတယ်လေမမီလား SDR ဆိုပြီးတော့လေ special withdrawing right ဆိုပြီးတော့လေအဲ့လေအဲ့ဒါကိုပြောတာဟုတ်ကဲ့ပါနောက်တစ်ယောက်အလုံးမယ်နောက်တစ်ယောက် hello ဟုတ်ဟို reserve currency လောက်ကြားလာဗျကြားတယ်ပြောဟုတ် reserve currency ဆိုတာကျတော့နိုင်ငံအဲ့ဒါလဲဆိုတော့ significant quality ကွာများသောအားဖြင့်အဲ့ trade လုပ်တဲ့နေရာမှာသုံးတဲ့ currency ပေါ့အဲ့ဒါကျတော့ဘယ်လိုဥစ္စာရဲ့ advantage ကကျတော့အရင်တော့ကျတော့ reserve currency ကိုအရင်တော့ကဘာလဲဆိုတော့ gold တွေ silver တွေနဲ့သုံးကြတယ်နောက်ပိုင်းကျတော့World War II မတိုင်ခင်ကကျတော့အဲ့ sterling pound သုံးတယ် World War II ပြီးတော့အဲ့ brand Wu အဲ့သဘောတူညီချက်ပြီးတော့ကျတော့သူတို့အဲ့အချိန်မှာဥရောပကcurrency တွေဖြစ်တဲ့ pound တွေတို့ German တို့ France တို့ငွေရတော်ကြီးကိုသိတတ်မှုမရှိတော့အဲ့ကျတော့ US dollar ကိုUS dollar နဲ့ gold နဲ့ကိုချိန်ပြီးတော့ပါ reserve currency နဲ့ US dollar ထားလိုက်တာနောက်ပိုင်းကျတော့ US dollar 1966မှာ US dollar ရဲ့နိုင်ငံတော်ကဘာလုံးမှာပြည့်နေတဲ့အဲ့ foreign US dollar ရဲ့အဲ့ reserve currency တန်ဖိုးက14 billion ပဲရှိရဒါပေမဲ့သူ့မှာတကယ်အဲ့14 billion နဲ့တူတဲ့ရွှေရကျတော့ 3.6 million ပဲရှိရအဲ့လိုမျိုး US dollar US ကနေတော့မှအဲ့ဒေါ်လာတွေအများကြီးရိုက်ထားနောက်ပိုင်းကျတော့အဲ့ဒါနဲ့တရက်မှာအဲ့ France ပြင်သစ်ကလူတွေကမကျင်းတဲ့ပဲဖြစ်လာပြီးတော့မှအဲ့ US dollar တွေကိုယူသွားပြီးတော့မှငါတို့ဘိုးနဲ့ပြန်လဲပြီးတော့ဆိုပြီးတော့မှအဲ့လိုသွားနေတဲ့လမ်းမှာပဲအဲ့ US သမ္မတကနေပြီးတော့မှအဲ့ US dollar နဲ့ gold တွေကိုမလဲပြီးတော့ဘူးဆိုပြီးတော့ပြင်လိုက်တော့ကျတော့ US dollar ကလုံးဝလွတ်လပ်တယ် reserve currency နဲ့ဖြစ်လာတယ်Hello Alex unmute လို့လားမောက်က Alex ကိုရောနော်လက်စမှာအခုကြားပြီလား Alex ပြောကြားပြီလားဟုတ် yes ကြားတယ်ကျွန်တော်ပြောတာကြားတယ်ကြားတယ်ခုန Alex ကမောင်လေးပြောလဲဆိုတဲ့ကို mute ထားပေးရအမှန်ဆိုရင်ကွာ okay ဟုတ်ပြီဒီ okay ညွန်းနဲ့ထုံးမြင့်ဘယ်သူနှစ်ယောက်ပြောမလဲတယောက်ပြောရင်ရပြီညွန်းနှစ်ယောက်သူစားလို့လားကြုံမြင်အောင်လေပေါ့နော်အိမ်နဲ့ပြီးတင်တက်နေပြီဟုတ်တပ်ပြလိုက်ရမှာ okay ပြော currency reserve ကinternational ဥစားအစိုးရနဲ့ပတ်သက်တဲ့အဖွဲ့အစည်းတွေဗန်ဒါရေးအဖွဲ့အစည်းတွေကနေပြီးတော့ international investment တွေinternational trade တွေနဲ့ပတ်သက်ပြီးတော့အသုံးပြုတယ်ပေါ့ပြီးတော့ကျွေးမိတွေနဲ့ဆိုင်တဲ့ကိစ္စတွေမှာလည်း currency reserve တွေကိုအဓိကနေရာသုံးတယ်ဥပမာနိုင်ငံတစ်နိုင်ငံရဲ့နောက်တစ်နိုင်ငံကိုငွေချေတော့မယ်ဆိုရင်သူက collateral အနေနဲ့သူက currency reserve ပြရမလား gold reserve ပြရမလားဆိုပြီးတော့သူတို့စဉ်းစားကြတယ်အဲ့မှာသူကအကို reserve တစ်ခု reserve ပေးလိုက်ရင်ကိုကဘာပြန်လာမလဲဆိုရင်သူ့ရဲ့ interest rate ကအရင်ထက်ပို့ပြီးတော့ဘယ်လိုပြောရမလဲနှိမ့်နေပေါ့အရင်မမြင့်တော့ interest rate တွေတိတ်ပြီးတော့မမြင့်တော့ဘူးပေါ့ပြီးတော့ 20th century မှာဆိုရင် US dollar ကို global currency အနေနဲ့သုံးတယ်ဒါပေမဲ့ 19th century မှာဆိုရင်တော့ pound ကို global currency နဲ့သုံးတယ်ပြီးတော့ current reserves တွေက foreign exchange rate တွေမှာလည်းအရေးပါတယ်အဲ့မှာဆိုရင်မြန်မာနိုင်ငံမှာဆိုရင် foreign exchange rate နဲ့foreign exchange reserve နဲ့ပတ်သက်ပြီးသူက ranking 97မှာရှိတယ်မှာဟုတ်ပြီ
ပြီးတော့ ban reset မှာဆိုတော့ ban reset တွေကဥပမာ ban တွေ crisis ဖြစ်ရင်ဖြည့်ရှင်းဖို့အတွက် ban မှာတင်ထားတဲ့ minimum cash တွေဖြစ်တယ်ban မှာထားတဲ့အရန်ငွေကြေးတွေလည်းဖြစ်တယ်အဲ့ဒီငွေတွေကိုထုတ်ဖို့အဲ့ဒီငွေတွေကိုထုတ်ချေလို့မရဘူးဥပမာအဲ့လိုban reset တွေဘယ်လောက်တင်ထားမလဲဆိုတာကို central bank နေပြီးတော့သတ်မှတ်ပေးတယ်ဟုတ်မှာဟုတ်ကဲ့ပါအဲ့ဒါဆို question တစ်ခုမေးမယ်နော်ညီညွတ်ဖြေမယ်အဲ့ဒီ question ကိုသူကမဖြေရဆိုသူ question မေးမယ်ပါနော် currency reserve နဲ့ banking reserve က quality နော် qualitatively အရာဘယ်ဟာပုံမြင့်လဲ qualitative နော် quality ဘယ်လိုကောင်းလဲပေါ့ပြောချင်တာ banking reserve နဲ့ currency reserve က currency reserve why ဘာလို့လဲ သူက liquidity ပိုဖြစ်တယ်ပြီးတော့ international finance ဆိုတော့အဲ့ဒါရှားလို့ရောသူ့အဖြေနဲ့ free ဖြစ်တာဘယ်လိုမြင်ကြလဲသူ့အဖြေကမှန်လားမမှန်လားဘယ်လိုမြင်ကြလို့ပါအောင်ဒီပိတ်လို့ပါအဲ့ဒီဟာလေးသိချင်တယ်မှန်တယ်မတော့သူ့ငယ်ချင်းဆိုတော့မှကြီးကျယ်တယ်မှန်တယ်မထောက်ခံတယ်ဘာကြောင့်မှန်တာလဲပြောပါအောင်မှန်တယ်လို့ပြောလို့မရ reason နဲ့လာမှာတိုင်းမှန်တယ်လို့မရဘူးဘာကြောင့်မှန်တယ်လို့ထင်လဲဒီ banking reserve မှာရှိတဲ့ပတ်စံကိုယ့်ရဲ့ကိုယ့်ပတ်စံမဲ့လေ domestic money ဆိုတော့အဲ့ဒါတိတ်ပြီးတော့တမိုးရှင်းလို့ရှိရင် international ကပို့ပြီးတော့ liquidate လည်းဖြစ်တယ်အကုန်လုံးလည်း accept လုပ်တယ်ဆိုတော့ပိုကောင်းတယ်တော်လာပြီတော်လာဒါလို့ရောသူတို့အမြင်ပဲဖြစ်ဖြစ်ရလားထုံမြင်တော့ထောက်ဝင်အောင်တော့ထောက်ခံတော့မြင်လို့မြင်တယ်သူတို့ဖြေတဲ့ဟာဟုတ်ကျွန်တော်လည်းဒီ domestic နဲ့ပတ်သက်ပြောရစေဒီ domestic ကြောင့်လည်း currency reserve ကိုပို့ပြီးတော့စဉ်းစားပြပါတယ်အဲ့ဒါ electorate ရပြုံးကနေကြည့်လိုက်ရင်တို့အားလုံးအတူတူပဲပေါ့နော်ဒါပေမဲ့တကယ်လို့ဒါ banking reserve တွေကတော်တော်များကြည့်မယ်ဆိုကို domestic ဆိုတာဖြစ်တဲ့အတွက်ကိုနိုင်ငံအတွင်းမှာတော့ပြဿနာမရှိဘူး။ဒါပေမဲ့ international ဆင်လိုက်ရဆိုရင်ကိုယ့်ရဲ့ banking reserve ကဘာလို့သုံးဆောင်လို့မရတော့ဖြစ်သွားတယ်ဟုတ်တယ်ဟုတ်။အဲ့ဒီမှာဘာအသုံးဝင်လဲဆို currency reserve ပေါ့နော်။အဲ့လိုမျိုးသူက hierarchy လေးတွေကိုလည်းဆိုတော့ဟိုခောက်လာကြည့်ပါရောလား hierarchy လေးရှိရလေ။ပြီးရင် credit ပြီးတော့မှ currency ဒီမှာ credit နဲ့ currency နဲ့ different ကိုမြင်လာပြီ။အဲ့လိုမျိုးလေးပေါ့နော်။ banking reserve ကမှဆိုတာ credit တစ်မျိုးပဲပေါ့နော်။ currency ကသူ့ရဲ့ higher level မှာရှိတယ်။ currency တဲ့ higher level ကကိုလို့ပါလို့အဲ့လိုမျိုးရှိတယ်ပေါ့နော်။အဲ့လိုမျိုးဟာလေးပေါ့။ currency တဲ့ higher level အဲ့လို SDR တော့ဒါ currency နဲ့ higher ဖြစ်တယ်ပေါ့နော် global စတွေဆိုတော့လေပြီးတော့သူတို့ higher ဖြစ်တာကဘာလဲဆိုတော့ street တွေပေါ့နော် metal တွေပေါ့အဲ့ဒါတွေပေါ့နော်နည်းနည်းမြင်လာပြီအဲ့ဒါလေးကိုလေအခုချိန်မှာဟုတ်ပြီနော်အဲ့လိုဆိုတော့အဲ့ဒါဆိုအခုလောဆယ်နောက်တစ်ခါ reserve နဲ့ပတ်သက်တာပေါ့နော် reserve နဲ့ပတ်သက်တာလည်းနည်းနည်းဖတ်ထားကြတယ်ပြီးတော့ခုနကဒီ currency reserve ကအမှန်မှန်ဆိုရင်ခုန banking မှာလည်း banking မှာ reserve တွေကတချို့ကြတော့သူတို့ဒီမှာ surplus reserve တွေရှိမယ်ပုံနေတာရှိမယ်တချို့ကြလိုနေတာရှိမယ်ပေါ့နော်အဲ့လိုနေတာပုံနေတဲ့ဟာကိုတယောက်နဲ့ဖလှယ်လုံးနေရမှာက repo market လို့ခေါ်တယ်ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြန်ကြည့်အောင်နော်ဒီမှာနော် Sort of astonishing. It's supposed to be astonishing. It was astonishing to me, as when I started teaching money in banking, to appreciate there's this enormous thing going on there, and most money and banking textbooks don't mention repo. They don't mention it really at all. They're focused on the retail money market. They're focused on household making deposits or something like that. They're focused on what banks do. And because this is a security dealer, you say, well, that's not part of our subject. Okay, this is where modern finance has just changed the world. Okay, the fact that it's not called a bank doesn't mean that it's not operating like a bank. If it is producing liquid liabilities, this is money supply for somebody in the economy. By the way, this is not necessarily a pension fund here. This could be a money market mutual fund, a money market mutual fund that holds repo as its assets and issues deposits to foreign central banks or something like that. So yes, this stuff is money, if not directly from a sophisticated corporation, then indirectly by passing it through a money market mutual fund first. I said last time that in your intermediate macro textbook, okay, it spoke of open market operations as being the Fed going and buying treasury securities or selling treasury securities in order to change the money supply. What really is going on here, okay, is the Fed is buying and selling to the dealers. It's the dealers who make these markets and securities. Okay, so it's not like going to some business or some household or some pension fund and buying a treasury bill. Maybe eventually it comes from there, but the immediate thing that happens is that the Fed asks these dealers, these primary dealers, to bid. Says bid for this stuff that I want to sell you. Okay, and I want to show you this.
So here, for example, are the temporary open market operations. Here are the last 25 interventions in the market that the Fed did. This is on the balance sheet of the, this is on the web page of the New York Fed. In normal times, before the crisis, the Fed is trading in the repo market every day, pretty much. Okay, not anymore because there's all these excess funds out there. Okay, but it is still occasionally trading, and you can see, and that's what I'm going to trying to show you here, what those trades look like. Here's my laser pointer. So here is the most recent one. Okay, this is actually a reverse repo. Here, you can see there. This is the Fed going and saying to the dealers, I would like to borrow money from you. I would like to offer security to you. I would like to offer you treasuries, agencies, mortgage backs, okay? And I would like you to lend me money, okay? And you tell me what price you're going to give me. You tell me what you're offering, and I will tell you who I want to do business with and how much, okay? That's what these things are. So these are the bids that are submitted by the dealers, and you can see the amount of them, 4.3 billion. This is the amount of business that the Fed actually did, 2.25 billion there. The stop out, this is the minimum yield that they accepted. There's an average of the different bids, high and the low of the bids there. So they're doing business with the dealers, and you can see this quite literally. They're reporting this on the balance sheet here. That's a reverse. So when when this all, you see what it says there. It says it's a reverse. There it is. The deal date is this. Delivery date is Thursday the 13th. The maturity date is Monday the 17th. So this is several day reverse repo, and they have a little footnote there. It's part of an operational readiness program. Okay, so they're practicing. That's what they're doing here. They're hoping that maybe they're going to be able to use this mechanism to shrink their balance sheet or to get rid of all of these excess reserves, because that's what this does. You say to the dealers, I want you to lend me money. Okay, what that winds up doing is substituting on the Fed's balance sheet, is shrinking the Fed's balance sheet well, I'll show you that when we get to the other side. Okay, now the Fed intervention and mostly to test the ability to do reverse repo with the dealer as a way of shrinking its balance sheet, eventually fit the balance sheet to inscribe in the repo. Okay, bank, dealer, the Fed. Okay, the Fed နဲ့ဒီဟာနဲ့ဆိုရင်ဒီမှာ positive reserve ကပါလို့မလဲဆိုတော့ bank ကသွားမယ် bank နဲ့ဒီဟာကို dealer နဲ့သွားလုံးမှာဆိုတော့သူကဒီမှာနဲ့ deposit လုပ်တာဖြစ်တဲ့အတွက်ပေါ့နော် deposit တွေကိုသူကဒီကိုလာပေးမယ်ဆိုတော့ဒီမှာ post deposit minus reverse repo ဒါလို့လည်းထင်တယ်ပေါ့နော်ရမ်းကြည့်အောင် no မှားပါတယ်ဒါလို့ဆိုတော့မှားတယ်ဆိုတော့ကဟုတ်ပြီလို့ဆိုတော့ तू ကဒီမှာ liability က reverse deposit မဟုတ်ဆိုတော့ reverse repo လုပ်မယ်ပြီးတော့ minus deposit လည်းမဖြစ်နိုင်ဘူးပေါ့နော်okay အဲ့ဒါလေးကိုတစ်ချက်သွားကြည့်အောင်ဒါ no this one also not deposit က liability ဆိုတော့မှန်ဆိုရင် negative positive ဆိုတော့ဘယ်အနေနဲ့ကြည့်မလဲဘယ်က okay ဒီလိုဖြစ်ရမယ်ဘဏ်တွေကနေပြီးတော့ deposit တွေကို okay opposite direction စဉ်းစားမိပါတယ် deposit တွေကိုဒီသွားပေးမယ်ဒီလာတွေက reverse ပို့လို့ရမယ် come on yeah correct got it continue so this is weird that the Fed is doing these reverse repos now. Well, I haven't written reverse repos there, but because for a long time, and you'll see this in Stigum, the Fed refused to do this, or when it did reverse repos, it wouldn't call them that, because it would call them matched sale purchases, MSPs, and it's because it didn't want to be seen as somebody who needed to provide collateral in order to borrow in the money market. It's like, I'm the Fed. I print this stuff. Why do I need to provide collateral? I'm not going to be treating myself as if I were some security dealer. Now they're calling them reverses, and they seem to be willing to do them. And so the Fed is just acting like a bank, doing reverses here. What we saw there, we were looking at the prices they were charging. You have to go back to August to get an actual repo that they've done, because repos add reserves to the system.
Okay, reverses pull reserves out, and they haven't needed to add because there's $1 trillion worth of excess reserves here. And so you can see it's the same situation here. There's the deal date. This is when they set the delivery date. So is 7. Again, they're going from Tuesday to a Friday during a week there. So it's 3 days. And again, there's different collateral. These are the bids. And they seem to have accepted all of them. And these are the stop out rates. So it's the same, but they're on the opposite side of the transaction. The Fed is doing repo. Okay. What it does is make a repo loan here, okay, and it increases reserves here. So that's an expansion of the Fed's balance sheet in this way. I showed you this last time. Now I'm going to expand on it a bit more. Okay. The Fed is immediately doing business with a dealer and that's all I showed you last time. Now I'm going to show you one more level, okay, which is the dealer has a bank. Okay. What happens here is that the dealer is borrowing money. The dealer doesn't have an account at the Fed, so the dealer can't hold reserves directly. What the dealer does when he is paid is to increase his deposit account at the bank. Okay, so now you see how that all adds up. Okay, these reserves here in the banking system come from the Fed doing repo with the dealer. The Fed is doing repo with the dealer, lending the dealer money, and the dealer is providing security, a treasury bill or one of these other things. Okay, and those reserves wind up in the bank because the dealer deposits them. Now, it may be that the dealer is borrowing from the bank and just repays some of that loan. That also could work to increase the reserves. Either way, the reserves wind up on the balance sheet of the bank. And if those are excess reserves, maybe the bank takes those to the Fed funds market and lends them or something. So this is the notion of influencing the Fed funds rate by these open market operations here. Interesting. Okay, deposit increase, implied deposit here is repo, reverse repo. Okay, deposit, repo, deposit. Okay, deposit, repo, deposit, minus deposit. Okay, repo. I think that one. Okay, got it. Okay, ဟုတ်ပါပြီကြည့်နေရတဲ့ကောက်ကိုကြည့်နေရတဲ့လူများရှိပါသလားအဲ့ဒါ mouse ပြဿနာတက်နေတယ်လုံးဝအဲ့ဒါလုံးဝကြည့်လုံးဝလုပ်လို့မရဖြစ် participant လုံးဝကြည့်လို့မရဖြစ် okay never mind ထားလိုက်ပါတော့အားလုံးကြည့်ပြီးဟုတ်အတန်းလေးချက်လုံးမှာ participant ကြည့်လို့မရဖြစ်အဲ့လိုဆိုတော့ကအမှန်မှန်တော့ဒီနေ့က तू ကဒီနေ့ကဘယ်လိုလဲဆိုတော့ဗောနော်အဓိက तू ဘာကိုပြောချင်သွားလဲဆိုတော့ဒီနေ့ကဒီ report နဲ့ပတ်သက်တာဗောနော် report အမှန်ဆိုရင် research တွေကိုပဲ तू ကလုပ်နေတဲ့အကြောင်းပဲဗောနော် trade တော့ဘာမှမစဉ်းစားလို့မရဘူးအခုလို့ဆိုရင်သူကဒီဟာအရင်ဘက်ကလည်းဆိုပြောထားတယ်ဒီနေရာလေးပေါ့နော်အရင်ဘက်က mouse ကပြဿနာတက်အရင်ဘက်ကပြောထားတဲ့ဘယ်ဖြစ်တာမသွားဖြစ်အရင်ဘက်ကဆိုရင်ပြောထားတယ်ပေါ့နော်ဒီဖြစ်ဒီ result report နဲ့ပတ်သက်ပြီးတော့ပေါ့နော်နည်းနည်းပြောထားပါတော့လားဒီမှာဆိုရင် तू ကဒီ security data အကြောင်းနဲ့ तू နည်းနည်းထည့်ပြောတယ်ဗောတစ်ခါကျရင်ကွာအဲ့မှာအဲ့စကလုံးနဲ့တော်တော်ပါလေ open market operation ဆိုတဲ့စကလုံးပေါ့နော်အဲ့ open market operation ကအမှန်မှန်တော့ဘယ်ကလာလဲဆိုတော့ဗောနော်သူတို့တွေ financial crisis ဖြစ်တာမျိုးပဲဖြစ်တာမဟုတ်လဲ market ကလည်းမျိုးဗောနော်ဒီ financial system ရဲ့ပြဿနာတက်နေရဲ့ဒီကိုယ့် economy ရဲ့ပြဿနာတက်တော့မယ်ဆိုရင်တော့ तू ကFederal Reserve သွားပြီးတော့သူ့ရဲ့ market ကိုဝင်ကိုတော့သူကိုယ်တိုင်ဝါပြီးသွားပြီးတော့ clear ရဲ့အဆင့်တောင်ရောက်တယ်ဗောနော်အဲ့လိုမျိုးဆိုရင် तू ကပုံမှန်ဆိုသူ့ရဲ့တောင်းက तू ကစစ်စစ်ရမယ်တောင်းပဲကွာဒါပေမဲ့ तू လို့သူကိုယ်တိုင်လည်းဒီလာနဲ့သွားပြီးတော့ ဝယ်တာတို့ဘာလို့လုပ်တာမျိုးလုပ်တယ်ဗောနော် तू အဲ့ဒါကိုပြောချင်တာ तू ကနောက်တစ်ခုကပါလဲဆိုတော့ဒီနေရာမှာဆိုရင်ဒီကလေးနားထောင်ဆိုအဲ့ဒါဘာလို့စဉ်းစားမိလဲဆိုတော့
သူကဘာဖြစ်လို့ဒီကသူ money market မှာပတ်စံသွားချီးခြင်းပေါ့နော်ဘာဖြစ်လို့သူကိုယ်တိုင် collateral ထုတ်ပြနေရတယ်ပေါ့နော်သူကိုယ်တိုင်ပတ်စံ print လုပ်လို့ရတဲ့ဟာပေါ့အဲ့ဒါဆိုတော့အဲ့ဒါအောင်စဉ်းစားနေခုနအဲ့မှာလည်းသူပြောသွားတယ်ပေါ့နော်ဘာဖြစ်လို့လိုအပ်လဲဆိုတဲ့အကြောင်းလေးသူနည်းနည်းလေးတော့ထည့်ပြောတာတိတ်တော့နားမလည်လိုက်ဒါပေမဲ့သူပြောတာတစ်ချက်ကတော့အဲ့သတိမထားမိဘူးဆိုတော့ဘာဖြစ်လို့ဆိုတော့ဒီတိုင်းပဲ तू ကလည်းအမှန် तू ကပြုံးနေကြည့်မယ်ဆိုရင်ကွာဒီဟာ trust ကလုံးဝပြဿနာတက်နေတဲ့အချိန်မှာဖြစ်တဲ့အတွက်ပေါ့နော်သူကိုယ်တိုင်လည်းဖြစ်ကလပ်စံထုတ်သူမြတ်ထုတ်ဖြစ်ကလပ်စံပတ်စံထုတ်လို့မရဆိုတဲ့သဘောမှလည်းရှိအောင်ရှိမယ်ပေါ့နော်အဲ့ဒါကြောင့်ဖြစ်ပါလိမ့်မယ်ဒါလည်းဟုတ်ချင်မှာပေါ့ဗျာဒါပေမဲ့ကိုတွေးမိတာပြန်ပြောပြတဲ့သဘောပေါ့နောက်တော့ဒီ free result ကိုယ်တိုင်လည်း money market 1သွားပြီးတော့ဘယ်လိုလုပ်နေရလဲဆိုတဲ့အကြောင်းလေးဒီပုံမှန်ဆောင်လေးကြည့်ပြောလို့ရတယ်ပေါ့နော်ဒီမှာခါဒီလေးချက်ကြည့်တယ်သူရဲ့ဒီပေါ့နော်ခုနဒီနာ balance sheet တွေတခုသူပြပါရောလားဒီမှာလေးခုနကလည်းက2ခေါက်3ခေါက် try လိုက်ရတဲ့ဟာတွေတခုဒီဗာလဲဒီမှာပေါ့ဒါလေးကိုပြောချင်တာဒီမှာဆိုရင်now a day ပေါ့နော်ဒီခုမှာဆိုရင်ဒီ fact ကပေါ့ intervene လုပ်တယ်ဆိုတော့တွားပြီးတော့ဝင်ကလစ်ရတယ်ဆိုတဲ့ဘောကိုပြောချင်တာပေါ့နော် mostly to test its ability to do the reverse repeat with the data ဒီနေ့မှာ data ဆိုတော့က money market မှာရှိတဲ့ mutual fund တို့ဘာလို့အဲ့ဒါမျိုးတွေပေါ့နော်ဒီမှာ mutual fund မှာမသိသေးတာမှအခုချိန်မှာဒီdata လို့ပဲနည်းနည်းမှတ်ထားပါပေါ့နော်အဲ့လိုပုံစံမျိုးမှတ်ထားအဲ့လိုမျိုးဆိုတော့ a way of shrinking it balance sheet eventually ပြောချင်တာက तू ကလည်းလိုအပ်တဲ့အချိန်မှာလိုအပ်တယ်လို့ तू ကသူ့ balance sheet expand လုပ်တာပြီးတော့ तू မလိုအပ်တဲ့ချိန်ကျရင် तू ပြန်ပြီးတော့ shrink လုပ်ရမယ်ပေါ့ပြန်ပြီးချုပ်အောင်ဆိုတဲ့ဘောကို तू ပြောချင်တာဒါမှအဲ့လိုလုပ်တဲ့ခါကျရင် तू reverse repo လုပ်ဖို့လိုအပ်လာတယ်ဆိုပြီး तू ပြောထားတယ်ပေါ့နော်အဲ့လိုဆိုရင်ဒီ balance sheet ကိုပြန်ကြည့်မယ်ဆိုရင်ပေါ့နော်အချိန်မှ तू ကအဓိကအမှန်တော့ဒီလာနဲ့ तू ဒီ fat fan က तू က reverse repo လုပ်ချင်ဘူးနဲ့တော့လုပ်လို့ဆိုဒီလာနဲ့လုပ်တာများတယ်ပေါ့နော်ဒီလာနဲ့လုပ်တာတော့ခုနကလည်းဆိုတာဒီလိုပြောင်းပြန်ကြည့်လိုက်လို့အမှန်ဆိုဒီလိုတွက်ကြည့်ရင်ပုံစံမျိုးပေါ့နော်ဒီ fat fan မှာ तू reverse repo တွေသူ့မှာရှိနေပေါ့နော်တကယ်လို့ तू ကဒါဒီလာနဲ့လုပ်ချင်တယ်ဆိုရင်ဒီလာတွေကို तू ကဒီလာရဲ့ deposit ကို तू သူ့လာပေးရမယ်ဆိုတဲ့ဘောကိုပြောချင်တဲ့ဘောပေါ့နော်အဲ့လိုဆိုရင်သူ့မှာဒီလာတွေနဲ့ကြည့်မယ်ဆိုရင်သူရဲ့ access card ဒီ repo တွေကို तू ကပြန်နှုတ်တယ်ဆိုတဲ့ဘောပေါက်သွားတယ်ပေါ့နော်ဒီ banking sector ကိုပြန်ကြည့်မယ်ဆိုရင်ဒီ reserve တွေက Amazon repo ကလည်း Amazon reserve ကိုပဲလုပ်နေတာဖြစ်တဲ့အတွက်ပေါ့နော်ဒီ reserve တွေကသူ့ banking system နဲ့ဝင်လာမယ်ဆိုတဲ့အကြောင်းလေးသူပြောရတဲ့သဘောလေးပေါ့လေဒီမှာဆိုရင်အရင်ကောင်းချုံနေလဲခဏထားအောင်ပေါ့နော်အရင်ကောင်းမစားသေးနဲ့အောင်ဒါကတစ်ချက်ပေါ့နော်နောက်တစ်ခက်ကဒီဟာလေးကိုသူနောက်ဆုံးဒီဟာလေးကိုပြောသွားတယ်ပေါ့နော်ဒီတကယ်လို့ဒါနောက်ပုံစံတစ်မျိုးလေးကိုခုနပုံစံနဲ့ခက်စစ်စင်လေးပဲပြုံးနေကြည့်လိုက်တော့ခက်စစ်စင်လေးပဲဒါပေမဲ့တိတ်မစင်ဆိုတဲ့သဘောလေးပေါ့နော်ဆိုတော့တကယ်လို့ဒါဖက်ဖန်ကအရင်ကတော့သူအဲ့လိုမျိုးလုပ်လို့မလုပ်ဘူးဆိုသူပြောတယ်ပေါ့နော်ဒါပေမဲ့သူကလည်းသူကိုယ်တိုင် operation တို့မလုပ်ပေးမဲ့လေအခုနောက်ပိုင်းမှာသူဝင်လောက်လာတယ်ဆိုတဲ့ဘောလေးသူပြောထားတယ်ပေါ့နော်ဒီမှာဆိုရင် consider တဲ့ the fact overnight repo operation ဟောတဲ့ operation ကိုကြည့်မယ်ဆိုရင်ပေါ့နော် the fact that the primary data ဆိုတာဒီပုဂ္ဂိုလ်ပေါ့နော် primary ကဘာပြောလဲဆို it want to do a report တဲ့သူက report လုပ်ချင်တယ်ပေါ့နော်ဒါပေမဲ့ ascend to submit collateral or buy for the money ပြောချင်တာကွာသူတို့က okay banking sector မှာသူကငါ report လုပ်ချင်တယ်လို့ပြောလိုက်ရင်သူကချက်ချင်းပေါ့နော်အဲ့လိုမျိုးဘလောက်ဈေးနဲ့လာလို့ဆိုပြီးလို့မျိုးမရှိဘူးပေါ့နော်သူက option လုပ်လိုက်တဲ့သဘောပေါ့နော်ငါကတော့ဒါတွေလုံးမယ်တို့ငါ့ကိုဘယ်လောက်ပဲဈေးနဲ့ပေးနိုင်မလဲပေါ့နော်ငါမှဒီဟာလေး collateral တွေရှိတယ်ဒီဟာတွေငါ့ကို pay လုပ်ပေါ့နော်ငါတို့ပတ်စံလုပ်နေတာဖြစ်တဲ့အတွက်အဲ့လိုမျိုးတို့လုပ်တဲ့ပုံစံမျိုးဆိုပြောထားတဲ့သဘောပေါ့နော်ပြီးတော့သူက accept the bad bid အကောင်းဆုံး bid ကိုသူကလက်ခံတယ်ပြီးရင်သူ report လုပ်တယ်ဆိုတဲ့သဘောသူပြောထားတယ်ပေါ့နော်အဲ့လိုလုပ်ရချင်းအကြောင်းအရာပေါ့နော်ဘာလို့လဲဆိုတော့သူ increase the reserve တွေကို market system ထဲမှာဝင်နေတာကွာ banking system မှာ reserve တွေကို increase လုပ်ချင်လို့သူပြောသွားတယ်ပေါ့နော်အဲ့လိုမှဆိုရင်ဒီမှာဆိုရင်ကြည့်မယ်ဆိုရင်သူကိုယ်တိုင်ကသူ့ရဲ့ fat liability ကသူကဘာဒီ report လုံးမှာဖြစ်တဲ့အတွက်သူ့မှာဒီ deposit တွေကိုတော့ဝင်လာမယ်ပေါ့နော်သူရဲ့ဒီ liability ကဒီဟာတွေဖြစ်လာမယ်ဆို reserve တွေကသူစီဝင် report ကဟာကိုသူဝင်လာဟုတ်လားချုပ်သွားခဏနေပြောမယ်နော်။ဒါဆိုသူကဒီ banking sector မှာရှိရ deposit တွေကသူကဒီညမှာပြောချင်တာဒီဟာလေးအားလုံးဆိုကြည့်မယ်ဆိုရင်ဒီ access ကဒီဟာနဲ့ပတ်သက်ပြီးကြည့်မယ်ဆိုရင်ပေါ့နော်ဒီ fat နဲ့ပတ်သက်ရင် तू ကဒီလေးလာမှာ तू က report သွားလုပ်တာဖြစ်တဲ့အတွက် तू ရဲ့ access က report နဲ့ရှိမယ်ပေါ့နော် तू ကိုယ်တိုင်က balance sheet ကို expand လုပ်နေတာဖြစ်တဲ့အတွက်ဒီမှာ report ရှိရင် तू ကဒီလာကလည်း तू ကသူ့ရဲ့ report သုံးပြီး banking system မှာ deposit တွေတော့ထည့်မယ်ဆိုတဲ့ဘောပေါ့နော်ပြောင်းမယ် तू ဟာဒီလိုကြည့်ရမလားပြောင်းမယ်ဖြစ်နေနေစီတယ်မဟုတ်ကဲကြည့်ရင်တော့ဒီလိုကြည့်ရမယ်ဆိုတဲ့ဘောပေါ့နော်ဒီလိုကြည့်မယ်ဆိုရင်ဒီဟာ report စလာတယ်ပေါ့နော်ရုံးနဲ့ဒီလိုကြည့်မယ်ဒီ backward ပြန်သွားမယ်ဆိုရင်ဒီဟာ deposit နဲ့စတယ်ပေါ့နော်ပြောချင်အဲ့ဒါလေးဟိုဘက်နဲ့ဘယ်ဘက်နဲ့ကြည့်ရတယ်ညာဘက်နဲ့ကြည့်ရတယ်နည်းနည်းကောင်းရှုပ်ကြလေးပေါ့နော်ဒီဟာလေးနဲ့ပတ်သက်ပြီးတော့နည်းနည်းတော့တိတ်တော့မရှင်းသေးဘူးဆက်ပြီးတော့ကြည့်ပါအောင်ပေါ့နော်တစ်ခါဆက်ကြည့်အောင်ဒီဟာလေးကနည်းနည်းတော့အခုချိန်မှာကောင်းတော့ရှုပ်နေတော့မယ်ပေါ့နော်နားလေကြတယ်နည်းနည်းဒီဟာလေးကိုဘယ်လိုမြင်ကြလဲအကောင်ရှုပ်နေကြတယ်တရားတော်ရုပ်ပါအောင်ဘယ်လိုမြင်လဲဒီဟာလေးကိုဘယ်လိုခံစားရလဲဒီဟာလေးကြည့်ရောလေဗီဒီယိုမြင်ဆက်ဖက်ချင်တာဒါကိုဆက်ကြည့်ချင်တာဘယ်လိုခံစားလိုက်ရလဲဟုတ်တယ်လေနားမလဲဘူးလုံးဝနားမလဲဘူးလားကြည့်ရတယ်ဆိုဗီဒီယိုရင်ပြီးအောင်ဖတ်မယ်ဆိုတော့မှရှိရင်နောက်မဆိုဒီဟာလေးလုံးဝနည်းနည်းဒီဟာလေးကိုဗီဒီယိုသေချာပြီးတော့မှနည်းနည်းမြင်လာတယ်အခုချိန်မှာဒီဗီဒီယိုသိမမြင်ဒီဗီဒီယိုသေချာလေးနားမလဲဆိုတော့ဒီဟာလေးသိမမြင်သေးဘူးပေါ့နော်တချို့ဟာလေးနည်းတော့မြင်လာတယ်အရင်တော့မမြင်သေးဘူးပေါ့နော်ဒီစင်က back hawk ကိုပြန် read ရမယ်ဆိုတဲ့သဘောလေးပေါ့နော် okay ဒီဟာလေး9မိနစ်ကြည့်အောင်ဒီလေး9မိနစ်ဆက်ကြည့်အောင်ဘယ်လိုပုံလဲအဲ့ဒါနားမလဲသေးဘူးခဏထားပါနားမလဲသေးဘူးမှတ်ထားလိုက်ပေါ့နော်ဟိုတော့ဒီမှာနားမလဲသေးဘူးတလုံးမှဆိုပြီးထားမှတ်ထားလိုက်နောက်တစ်ခုထပ်ကြည့်အောင်ဒါလေးကပါလေးလေဆိုတာနော်
နာပါတလုံးကနားမလဲလေတလုံးမနားမလဲတလုံးနဲ့တော့နားမလဲလိုက်ဘူးလားတရားလောက်ပါတရားတလုံးကနားလိုက်လားလုံးမအားရှိအောင်လုပ်ပါတလုံးလားတရားလားအတလုံးဖြစ်ကုန်တရားလားတလုံးကနားမလဲလိုက်ဘူးလား report open market မှာဘာprice တွေပြင်ပါကိုယ်တိုင်ဝင်ပြီးတော့ mentally ရတယ်ဆိုတာလားအဲ့ဒါပြီးတော့ဒီလာတွေနဲ့ဟိုကဘာဖြစ်လဲဒီလာတွေဖြစ်လဲဟိုဒါ okay before the crisis okay ဒီမှာထားလိုက်ဆိုပြန်လောက်ကြမယ်ဒီဟာလေးတစ်ချက်ကြည့်အောင်ဒီဟာလေး15မိနစ်လောက်ပြန်ကြည့်အောင်ကြည့်ရ reading မဖတ်လို့မရအောင်ဆိုတဲ့ဘောပေါ့နော်ကြည့်ရတာ Remember that the typical relationship between these rates, okay, is that LIBOR is the highest one, Fed funds is in the middle, and repo is below that. Okay. This itself, I think, is something that needs to be explained. And once we understand that, then it's just going to be, in a way, the opposite explanation when we get to. Now, Stigum says this. If you've read the chapter, she puzzles over this too. You know, why is this the pattern? Why is this the pattern? She's not so much worried about LIBOR, but why are Fed funds greater than RP? Okay, and she has two reasons that she gives. One, which sounds very commonsensical, and I think is accepted by almost everybody. Okay, is that, well, look, that makes sense because repurchase agreements are secured and Fed funds are not. And so that spread is just a sort of credit spread. It's a default risk spread or something like that. That's what that must be. Now we know that can't really be true because now it's in reverse. But we didn't know that back then. And I didn't find it convincing back then either. Okay, and the reason is this: nobody lends in the unsecured market, okay, with any thought at all that there's going to be default. Okay, if you think there's going to be default, you just don't lend. You know, you control this with your credit line. You know, you just say, I'm not going to lend to you. You don't say, I'm going to lend to you at a little higher rate. Did you see the numbers? $137. You know, who risks $1 million, okay, to make $137 worth of interest, you know, overnight? It's just not worth it. Better to just not do the loan at all. Okay, so I don't think it's right to say that although they're unsecured, they're in some sense have default risk. It doesn't seem right. Also, in fact, you're dealing here with banks, you know, who have recourse to the Fed to borrow. It doesn't seem right. It doesn't seem right that this could really be default risk. The other answer she proposes, and other people say maybe too, is, oh, well, this is just because some people have to borrow in Fed funds market and don't have access to the RP market or something. You know, there's an arbitrage, right, that should be happening here. But anyone can do it. There are many people who can do this arbitrage. You know, certainly any bank can borrow in the RP market and lend in the Fed funds market. So why wouldn't you? Why wouldn't you? You know, so they don't seem compelling to me, these answers. So what is compelling to me? Partly this comes to Walter Badgett. And I will tell you in a week or two about the world that Badgett lived in. And that world, what we need to know for here is just a little sketch of that, which is a world where there's a market rate of interest, where bill brokers and people in the London money market are trading with each other, and they're creating a market rate of interest. And then there's the official rate of interest, the bank rate of interest, which is the discount rate quoted by the central bank, by the Bank of England. Usually, the bank rate is greater than the market rate. And because of that, people don't come to the bank to do discounts until the market rate pushes up, and the stresses in the market drive up the market rate of interest. And when it hits the bank rate, they all flood to the Bank of England for discount. That's how monetary policy sort of worked back then. This then, just putting on my historical and also institutional hat, I say to myself, I think this is more or less the way it worked before the crisis.
okay, in the United States, okay, except that the analog of bank rate was the Fed funds target, okay, and the analog of the market rate was repo. Okay, so the repo rate was below Fed funds as a way of creating discipline in the market, the balance of discipline and elasticity. This isn't the first time you've heard these words. Okay. RP is the cheapest. So the first place you go to try to borrow is RP. Okay. And you know that you borrow as much as you can. This is how dealers operate. You try to repo out all your securities, all of them. Okay. It's the cheapest form of borrowing there is. Okay. If you need more funds, okay, you know that you're going to have to go to the more expensive money. Okay, so this is the discipline part. Okay, if you're a dealer, you have to go to the bank, the dealer's bank, and you borrow, and you do not borrow at the Fed funds rate. You borrow at Fed funds plus 50 basis points. ပြောတင်တာကဘာချက်လို့သူခေါ်အဲ့ဒါပြောစိတ်ထဲမှာဘာဟောတော့မခေါ်ပါဘူးသူဘာချက်လို့ခေါ်ပါတယ်မျက်စိထဲမှာအဲ့ဒါမြင်တစ်ခေါက်ကြားဘူးလားဟိုသူဘာချက်လို့ခေါ်နေဆိုလက်စတားဘူးလိုက်ပါတယ်တစ်ခေါက်တနေရမှာအဲ့ဒါကြောင့်ကိုဟုတ်ပါပြီပြောတင်တာဒီဟာလေးကိုလည်းဒီပြန်ပြီးတော့မဖြစ်မနေ reading ကိုဖတ်ဖို့ဖတ်မှာနော် reading မဖတ်လို့မရပါဘူးလို့reading မဖတ်လို့မရဘူးဆိုတော့မှရှိတယ်ပေါ့နော်ဒီဟာလေးကိုနားလည်ဖို့ဆိုရင်ဒီ band rate ဒါမနေ့ကလည်းဆိုဒီ band rate နဲ့ပတ်သက်တယ်နည်းနည်းအောင်ပြောပါရလား band rate နဲ့ပတ်သက်ပြီးတော့ market rate တွေ band rate တွေတောင်နည်းနည်းလေးပဲစပြီးတော့ထိရသေးတယ်အရင်မထိရသေးဘူးအခု reading subject ဖတ်ချင်တာမနေ့ဖတ်မလားဒီစနေဖတ်မလားစမ်းတော့ဖြစ်နေတာဘယ်လိုလုပ်ချင်လဲခါဘယ်လိုလုပ်ချင်လဲလောက်ပါအောင်အခု reading နဲ့ဆက်ဖတ်မလားဒါမှမဟုတ်ရင် Sunday ညံချက်ဟုတ်ပါဒီမှာ majority vote လောက်ပါဟုတ်ပါဒီနေ့ကနည်းနည်းလေးအနည်းဆုံးတော့ပေါ့နော်ကွာငါတို့ reading ဖတ်ဖို့လိုအပ်တယ်ဆိုပြီးတော့လုံးဝကိုယ့်ကို examine လုပ်လဲဆိုသဘောလေးပဲသဘောထားအောင်နော်ဒီနေ့ဒီ currency reserve နဲ့ဒီ banking reserve ကိုလေးလိုက်ရတယ်ပေါ့နော်ဒီနေ့နဲ့ပတ်သက်ပြီးဟုတ်တယ်ဟုတ်အဲ့ဒါနဲ့ပတ်သက်နည်းနည်းရှင်းသွားကြတာ currency reserve နဲ့ banking reserve ကိုလေဒီဟာကတော့ကြည့်ရတာဒီ ရှင်းမယ်ဒီ repo နဲ့ပတ်သက်တာနည်းနည်းအချိန်ပေးရမယ်လို့ဆိုဒီဟာလုံးဝအရင် new concept ဖြစ်တဲ့အတွက်လေတချို့ textbook တွေမှာမပါဘူးဆိုတော့ပြောရတာဖြစ်တဲ့အတွက်ဒါကိုရီးယားအရင်ပြုံးနေဆိုရင်တေချာလေးလိုက်ဖတ်ပြီးတော့လိုက်လုပ်ရမှာဖြစ်ပေါ့ money market ကိုနားလဲဖို့ဆိုရင်အရင်ရေးပါတဲ့ concept ပေါ့နော်ပြုံးနေကြည့်နေတာတွေကသူများမသိတဲ့ဟာလေးဆိုတော့ကွာသိအောင်လုပ်ရမှာဆိုနည်းနည်းအချိန်တော့ပေးရမယ်ပေါ့နော်လို့ဆိုတော့နည်းနည်းသိခံပါလို့ကိုယ်အရင်နဲ့ discourage ပဲမဖြစ်နေဘူးပေါ့နော်ဟုတ်ပြီလား okay agree တန်လေးပြန်လုပ်ကြမယ် Okay ပါဒီဆိုဒီနေ့စောနာရအောင်လေနော်အဲ့ဒါဆိုမနေ့ကကြိုင်တော့စာဖတ်ဆက်ပြီးတော့ဖတ်သွားကြမယ်ပေါ့နော်နည်းနည်းဖတ်ကြည့်ကြပါလို့ lesson နဲ့တူတူမဖတ်ခင်ပေါ့နော်နည်းနည်းဖတ်ကြည့်ကြပါအဲ့လိုမျိုးဆိုပေါ့ခဏလေးငပြင်းနေတော့မြင်အောင်နေတို့လိုက်ဖတ်ပြမှာနားထောင်တာအဲ့ချိန်မျိုးနဲ့နားထောင်မယ်လို့လေဒီပါပြီ recording အပ်လိုက်ပါဦးမယ်ဟာဘယ်လိုဖြစ် mouse က LS ကိုပြဿနာရှာနေတယ်လို့အတကုံဒီနေ့ LS laptop ကိုမပိတ်သွားတာအဲ့လိုပြဿနာတက်တာဟာနော်တစ်ချက် 1 second okay ဟာ come on 1 2 ये ले zoom သွားပြီအဲ့လိုလိုက်ပါပြီ bye bye good night ပါအေးတနည်းပဲရှိတော့တယ်